အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဒါအင်္ဂလန်နဲ့အာဂျင်တီးနားအသင်းတို့ရဲ့ပွဲစဉ်ပွဲပြီးသွားပြီပွဲပြီးသုံးသက်ချက်လေးပြောပြချင်ပါတယ်ဒီတော့ကျွန်တော်ဆွေးနွေးချင်တယ်ကျွန်တော်ညီကိုနေနေဆိုရင်တော့ဒါကျွန်တော်ကတော့ဒီနေ့ပွဲပေါ့နော်အဲ့နေ့ပြီးခဲ့တဲ့ဒီအင်္ဂလန်နဲ့အာဂျင်တီးနားပွဲအမြင်နဲ့ပြောရမယ်ဆိုတော့နီးပြတူချေရဲ့ဆုံးဖြတ်ချက်တချို့နည်းနည်းမားတယ်ဒါပေမဲ့နီးပြအနေနဲ့စဉ်းစားမယ်ဆိုရင်ဒီချိန်ဒီမိနစ်တွေမှာသူနောက်တန်းပိတ်ဆော့ဖို့အတွက်နောက်တန်းကစားမယ်ထည့်လိမ့်မယ်ဒါပေမဲ့ပိတ်ဆော့မယ်ဆိုလဲကျွန်တော်ဖြစ်ဖြစ်မြောက်ဖြစ်အောင်ဆော့ရမယ်ပေါ့နော်ဒါပေမဲ့ဒီပွဲစဉ်မှာကြည့်ရမယ်ဆိုရင်အာဂျင်တီးနားတောက်လျှောက်ဖိအားပေးပြီးတော့အင်္ဂလန်အသင်းကိုဒါခြေပါကုန်းနဲ့အနိုင်ကိုတွေပြန်လည်ပြီးတော့ယူသွားတာအဓိကနီးပြတူချေအမအစလေးကဘယ်မှာလဲဆိုရင်တော့ကျွန်တော်တို့အဲ့ဒီအဓိကအန်တိုနီဂေါ်ဒန်ထုတ်ပြီးတော့ကွန်ဆာကိုထည့်လိုက်တဲ့အချိန်မှာအတိတာဝါတာကအာဂျင်တီးနားအသင်းကတောက်လျှောက်ရဲ့အချိန်မှာဖိအားတောက်လျှောက်ပေးလာတယ်တခုရှိတာကအဲ့ဒီနေ့အဲ့ပွဲမှာကျွန်တော်တို့မက်ဆီဒီကျွန်တော်တို့ဟိုဂိုးသွင်းရဖို့အတွက်မက်ဆီဂိုးသွင်းရဖို့အတွက်ကိုသူတို့အလုံးနေကြတာမဟုတ်ဘူးเนาะကစားသမားတော်တော်များများကြည့်ရတာဒီမက်ဆီဒီ playmaker ဒီပွဲစဉ်မှာပြည့်တဲ့သေးတယ်ဒါပေမဲ့နှလုံးလုံးကိုသူဖန်တီးပေးသွားတယ်ဖန်တီးပေးသွားတဲ့ space တော်တော်များများဒီလေကြောက်ဖို့ကောင်းတယ်စဉ်းစားကြည့်မယ်ဆိုကျွန်တော်တို့ဟိုခြေပါဝေးရတဲ့အခုကျွန်တော်အန်ဆိုဖာနန်ဒက်ရဲ့အလုံးဆိုရင်မက်ဆီဒီတောင်းငံပေါ်ကနေရလာတဲ့တေလုံးဒီလုံးကိုမက်ဆီကကျွန်တော်တို့တောင်းငံပေါ်ပြန်ယူလာတဲ့အချိန်မှာလူတိုင်းအင်္ဂလန်အသင်းကစားသမားတွေအကုန်လုံးထင်နေတာကမက်ဆီဒီပယ်နတီဇုံတွေကိုဖြတ်တင်ပေးလိမ့်မယ်ဖြတ်လိမ့်မယ်လို့ထင်နေတာဒါပေမဲ့သူ့ရဲ့အုံနောက်ပေါ့နော် break လိုက်တော့တော်တော်မြင့်တယ်လို့လည်းပြောလို့ရမှာဗျာကျွန်တော်ကြည့်လိုက်ရင်အန်တိုဖာနန်ဒက်ရှိတော့သူမြင်သွားတယ်ဖက်ကနေအန်တိုဖာနန်ဒက်ကိုပေးလိုက်တယ်အန်တိုဖာနန်ဒက်ကလုံးဝတည်ပြီးကန်ချလိုက်တယ်ဒါအာဂျင်တီးနားတင်ခြေပါဝေးရပါတယ်ပြီးတော့တောက်လျှောက်အဲ့ချိန်မှာမက်ဆီဒီလုံးဝတပတ်တောင်မှန်တောက်လျှောက်ကနေသူဖြတ်တင်မောတွေပေးတဲ့အချိန်မှာဒီအခုဟိုမွန်တာရိုမာတီနက်တို့အနိုင်ကိုခေါင်းတိုက်သွင်းသွားဆိုလေဒီလောက်ဗျာဒီမွန်တာရိုမာတီနက်ဆိုအရက်ဆိုရင်ဒီအင်္ဂလန်နောက်တန်းကစားသမားတွေရှင်းကြည့်လိုက်အခုထည့်ထားတဲ့အင်္ဂလန်နောက်တန်းတွေဆိုအများကြီးပဲပြီးခဲ့တဲ့ဒီအခုအာဂျင်တီးနားပွဲမှာဆိုဒါပေမဲ့အင်္ဂလန်တွေဘာမှမလုပ်နိုင်ဘူးအဓိကမက်ဆီရဲ့အကွက်မြင်ပေးပို့မှုတွေဒီအင်္ဂလန်အသင်းဘလို့မှမတားနိုင်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ပြီးတော့ Harry Kane နဲ့ Bellingham ဒီအခုအာဂျင်တီးနားရဲ့ခံစစ်တွေကွင်းလယ်တွေကိုမချော့ပြတ်နိုင်ဘူးဒါကဒီပွဲစဉ်မှာအရင်မြင်တာတယ်ကျွန်တော်တို့အင်္ဂလန်အသင်းဥဆောင်ကိုရသွားတယ်လားပြောတာဥဆောင်ကိုရပြီးနောက်ပိုင်းမှာအင်္ဂလန်အသင်းဒီတိုက်စစ်ဆင်မှုလုံလောက်ကိုကျွန်တော်ဘာမှမတွေ့ရဘူးပြီးတော့ခံစစ်နဲ့ပဲအဓိကထားတယ်မိနစ်90ရောက်ပိုင်းမှာအန်တိုနီဂေါ်ဒန်ထုတ်ပြီးတော့ကွန်ဆာကိုထည့်တယ်ပြီးတော့နောက်ထပ်ဘန်ကိုထည့်တယ်ကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ကြည့်ရမယ်ဆိုရင်အင်္ဂလန်အသင်းကနောက်တန်းနေနဲ့ပိတ်ဆော့ဖို့ကြိုးစားတယ်ဒါပေမဲ့အဲ့ချိန်မှာအာဂျင်တီးနားအသင်းကိုအခွင့်အရေးပေးလိုက်တယ်လို့ပဲမင်းတို့ကြိုက်တဲ့လောက်ပိတ်ငါတို့တောက်လျှောက်ဖိမယ်ဆိုတော့အာဂျင်တီးနားရဲ့အစိတ်ပိုင်းဆိုင်ရာအစိတ်တက်ရမ်းမြင်ရတယ်နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီပွဲစဉ်မှာဆိုအင်္ဂလန်အသင်းကန်သွင်း9ချိန်ပဲရတယ်2ချိန်ကိုပေါက်တယ်အာဂျင်တီးနားအသင်းကကန်သွင်း15ချိန်ထိရတယ်9ချိန်လောက်ကိုပေါက်တယ်ပေါ့နော်ဒါဘာပဲပြောအာဂျင်တီးနားအသင်းကတောက်လျှောက် PR ပေးပြီးကစားတယ်ဆိုတော့ဒီပွဲစဉ်မှာကျွန်တော်တို့မြင်ရတယ်ပွဲပြီးကန်ဒီမှာကျွန်တော်တို့အချိန်ပိုရောက်မှာကျွန်တော်တို့ဥဆောင်ကိုရပါတယ်အာဂျင်တီးနား AC ပွဲကိုပြန်ပြီးထင်ကြတာအင်္ဂလန်အချိန်မှာပြန်ပြီးတိုက်စစ်တွေဆင်းတယ်ကြည့်နေတာဘလို့မှမဖြစ်နိုင်တော့ဒီအချိန်ဒီမှာမဖြစ်နိုင်ဘူးဆိုတော့ကျွန်တော်ကြည့်ရလူတွေသိတာအာဂျင်တီးနားဥဆောင်ကိုရသွားပြီးတဲ့အင်္ဂလန်ပြန်နိုင်မှုဆိုတာမဖြစ်နိုင်ဘူးကမ်ဘတ်ဖို့ကဘလုံးမဖြစ်နိုင်ဘာဖြစ်လို့အင်္ဂလန်အနေထားသည်ဒုတိယအိမ်မှာဆော့လာတဲ့အခုဟိုတိုက်စစ်တွေထုတ်တယ်နောက်တန်းတွေထည့်ပြီးတော့ပိတ်ဆော့တဲ့ပုံစံသည်တူချေရဲ့အမားတစ်ခုလိုပဲကျွန်တော်မြင်မိတယ်ဒီတော့တူချေကတော့ဒါအင်္ဂလန်နဲ့ဒါတွေပြီးသွားရင်တော့လန်ခွဲရမလားဘာလားတော့နောက်ပိုင်းတော့ကျွန်တော်ဆက်ပြီးတော့သိရအောင်ပေါ့နော်ဘာပြောဟိုတတိယလူပဲတော့ကြံကောင်းကြံနေလိမ့်တယ်ဒီတော့ဒီပွဲမှာတော့ဘာဖြစ်မလဲဆက်တော့ကြည့်ရအောင်ပါဗျာဒီတော့ကျွန်တော်တို့အင်္ဂလန်ကစားပုံညံ့လို့ပဲဒီပွဲခံလိုက်ရတယ်ဒီတော့ဟိုမက်ဆီရဲ့ဆုံးဆောင်နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့မက်ဆီအခုချိန်မှာကဘာပလားရသွားမယ်ဆိုရင်တော့ကျွန်တော်ဘောနော်ကျွန်တော်အမြင်မှာဆိုတော့မထူးဆန်းတော့ဘူးဘာလို့လဲဆိုတော့တော်တော်ကောင်းတာပါဗျာတော်တော်ကောင်းတယ်လို့ပြောလို့ရတယ်လို့တော်တော်လေးအဲ့လိုဘာနဲ့မှအဲ့လိုပေါ့နော်သူများတွေတို့ပြောကြအောင်မက်ဆီနဲ့တော့ဘယ်လိုပိုကောင်းလဲဆိုရင်မှန်ပါတယ်တယောက်နဲ့တယောက်အားသာချက်တွေမတူကြဘူးဒါပေမဲ့မက်ဆီဒီအခုချိန်မှာဟိုသူ့ရဲ့အမြင့်ဆုံးချိန်တစ်ခုပဲရောက်နေမလားဒီအသက်အရွယ်မှာနောက်ထပ်ကဘာပလားတောက်တစ်လုံးထပ်ယူအောင်မလားဆိုတာကိုကျွန်တော်တို့ကတော်တော်စောင့်ကြည့်နေပြီအဲ့တော့လာမယ့်စပိန်နဲ့ကျွန်တော်တို့အာဂျင်တီးနားနဲ့ဖိုင်နယ်ပွဲရောက်တော်တော်ကြည့်လို့ကောင်းမလို့လည်းထင်တယ်ဒီတော့အာဂျင်တီးနားရဲ့လှုပ်ပြမှုတွေကဘာပဲပြောကြောက်ခမန်းလေးလေးပဲပွဲမပြီးသေးငါတို့မပြီးသေးဘူးဆိုတဲ့ပုံစံတစ်ခုလည်းမြင်ရလို့ထင်ရတယ်ပြီးတော့ဒီပွဲမှာမက်ဆီကိုဂိုးသွင်းရမယ်လို့ဘယ်သူမှတင်မစောကြဘူးကျွန်တော်တို့မက်ဆီဒီလုံးဝ playmaker foundation အဆင့်တစ်ခုဖြစ်သွားတယ်ပေါ့နော်တော်တော်လေးဟိုဖန်တီးမှုတွေတော်တော်ကောင်းတယ်ဗျာပြောရမယ်ဆိုအန်ဆိုဖန်တီးပေးလိုက်တဲ့အလုံးရောကျွန်တော်တို့မွန်တာရိုမာတီနက်ကိုဖန်တီးလိုက်တဲ့ကောင်းတဲ့ဘောတွေဆိုဘာနဲ့မှလဲလို့မရအောင်ကြည့်ရတဲ့ဖီယာပေါ့နော်အဲအချိန်မှာတော်တော်ကောင်းတဲ့ကစားသမားပါလို့တော့ထင်ရတယ်တကယ်ပါကျွန်တော်တို့တွေးကိုတွေးမိတယ်ဒီဘာကြောင့်လောက်ကောင်းနေလဲဆိုတာခေါ့ပဲဗျာပြောရမယ်ဆိုကျွန်တော်တို့ဟို
လက်ရှိမှာဆိုတော့မက်ဆီဒီခုစပိန်နဲ့ပွဲမှာလည်းထက်လှုပ်ပြနိုင်လိမ့်မယ်လို့ကျွန်တော်တို့ထပ်ပြီးတော့တွေးမြင်နေတယ်ဒီတော့ဒီပွဲအမြင်နဲ့ပတ်သက်ပြီးတော့ညီကိုတို့ဘယ်လိုထင်လဲပြီးတော့ကျွန်တော်တို့လာမယ့်ပွဲအတွက်ကိုဘယ်လိုမျိုးရခုံနေမိလဲဒါလေးနဲ့ပတ်သက်ပြီးလဲကျွန်တော်တို့ comment မှာဆွေးနွေးပေးကြလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပြီးပြီ